ရှင်The Clinic De Novo မှာကြိုဆိုပါရရှင်နာမည်စနိုးပါ The Clinic De Novo ဈေးကန်းကနေပြီးတော့ကြိုဆိုပါရစေ။ညီမတို့ဈေးကန်းဖွင့်ပြီးရတာကြတော့2016ဒီဇင်ဘာကလေးဆိုလို့ရှိရင်2နှစ်ကျော်လောက်တော့ရှိပြီပေါ့နော်။အခုဒီဈေးကန်းရဲ့ဒီနေရာကြတော့ Usana Highway Complex အင်ယာဝင်းထဲမှာရှိရဲ။ဈေးကန်းဖွင့်ချိန်ပိတ်ချိန်ကကြတော့မနက်10:00နာရီကနေပြီးတော့ည9:00နာရီအထိဖွင့်တယ်။ပိတ်ရမရှိပါဘူး။ညီမတို့ဈေးကန်းမှာရနိုင်တဲ့ကုထုံးတွေကကြတော့မျက်နှာအတွက်ဆိုလို့ရှိရင် facial treatment အမျိုးမျိုးရှိရဲ။အသားရည်အတွက်ဆိုလို့ရှိရင်လည်းအသားရည်လေးပို့ပြီးတော့လှလာအောင်လုပ်လို့ရတဲ့ကုထုံးတွေရှိရဲခန္ဓာကိုယ်အတွက်ဆိုလို့ရှိရင်လည်း body treatment တွေပြီးတော့ကြတော့အစီချလို့ရတဲ့ကုထုံးတွေလည်းရှိရဲညီမတို့ဈေးကန်းမှာအရန်ကိုလူကြိုက်များပြီးတော့ခေတ်စားနေတဲ့ကုထုံးတစ်ခုရှိရဲအဲ့ဒီဟာကြတော့မိမကိုတင်းရင်အောင်ပြန်ပြီးတော့လုပ်တဲ့ကုထုံးညီမတို့ခေါ်တာတော့အပြိုစင်ကုထုံးလို့ခေါ်ရဲအဲ့ဒီကုထုံးလေးမှာတော့3မျိုးရှိရဲပထမတစ်ခုကကြတော့မိမကိုရဲ့အတွင်းပိုင်းကြွက်သားကိုပြန်ပြီးတော့တင်းရင်လာအောင်လုပ်တဲ့ကုထုံးပေါ့နော်နောက်တစ်ခုကကြတော့ဒီမိမကိုရဲ့အတွင်းကြွက်သားတွေဟိုတင်မဟုတ်ပဲနဲ့အပြင်ပိုင်းကိုပန်းရောင်တန်းစီရဲ့ကုထုံးပဲဖြစ်ပါတယ်နောက်တစ်ခုကကြတော့စီးမထိန်နိုင်တဲ့အမျိုးသမီးတွေပေါ့နော်နည်းနည်းလေးအသက်ကြီးလာပြီဆိုရင်စီးမထိန်နိုင်ကြအောင်လေအဲ့ဒီဟာကိုပြန်ပြီးတော့ပျောက်သွားအောင်လို့လုပ်ပြီးရကုထုံးပဲဖြစ်ပါတယ်အဲ့ဒီကုထုံးတွေကိုလုပ်ချင်တယ်ဆိုလို့ရှိရင်တော့သူကလုံးဝမနာမကျင်ဘူးကြာလည်းမကြာဘူးပြီးတော့ကြတော့အချိန်20လောက်ပဲမိနစ်20လောက်ပဲပေးစရာလိုတဲ့ကုထုံးပေါ့နော်အဲ့ဒီဟာလေဆာနဲ့ပဲလုပ်တာပါအဲ့ကုထုံးလေးကိုလည်းလောင်းဝလာပြီးကုသလို့ရပါတယ်ဆရာကိုအန်တူဖို့ The Clinic De Novo တို့